Tondonya Sisebini Durella Zandaye Natansa Goguni Pivarila Naye Sagain Dandi Daji Sagain Yu Tombu Yakwe Maduara Yun Jondai Rata Guru Baymandone Kanawa Saga Minseri Data Johnson Densonlo Sin Jimba Pilo Adi ကျေးဇူးတော်ရှင်မာသူဝရယုံကြောင့်တဲ့ကြီးမြတ်ဤပရဏနာယကမာသူဝရယုံဝန္တသမုဌာပကအေကမပဏိတာဗိဒဇမဟာရထဂုရုရှင်ရနိကယဥပါကထဒွဲပဲရွှေစင်သာသနာပဲလွန်တော်မူသည့်စကိုင်းမြို့မာသူဝရယုံ ပဒနာနာယကဆရာတော်ဖျာကြီးဤကုန်ကျေးစုကိုကြီးစုလျက်ဆရာတော်ဖျာကြီးဤကိုယ်ဆက်၄နှစ်မြောက်မွေးနေ့အခါသမယမှာရထဂုရုပူဇာတန်ခါတနာကုသိုလ်မင်္ဂလာပွဲနေ့ပင်သာငါတော့ပါ600တိရရှင်ပါတရာတို့အားဆွမ်းခဲပဲပေါ်စဉ်ဆက်ကလူတန်းညင်တတဘဝတ္ထုလောင်းတူခြင်း ကတောဝါစကမင်းစရီလေးထောင်ဆောင်ကိုရှိတဲ့တွန်ချလူတန်းရင်အလှူတော်မင်္ဂလာအခမ်းနာအမှုမောရဏနဲ့ဩရတရားကုသိုလ်ကောင်းမှုတစ်ခုပြုလို့ရှိရင်အများဟာကုသိုလ်ကောင်းမှုရကြတာဖြစ်တယ်ကုသိုလ်ခြင်းဆက်ပွားပြီးတော့ ကုသိုလ်တရားတွေဟာဆင်ငယ်ဆင်ငယ်ဖြစ်ပေါ်တာလို့မြတ်စွာဘုရားပွင့်တဲ့အခါမှာမြတ်စွာဘုရားပွင့်ရခြင်းရဲ့ပွင့်ခြင်းရဲ့အကျိုးကျေးဇူးကိုပြတဲ့အခါမြတ်စွာဘုရားပွင့်လာတာဟာဘုဇနာဟိတဘုဇနာဒုက္ခလို့အများသရဝါတွေအတွက်အခြေအနေကောင်းတွေဖြစ်ပေါ်လာစေခြင်းနဲ့ ထိုချင်းနေကောင်းကိုမိပြုတ်ပြီးတော့ဒုက္ခဆိုတဲ့ချမ်းသာကိုရရှိခြင်းအခုလိုလွန်ခဲ့တဲ့9နှစ်လောက်ကလွန်တော်မှုသွားတဲ့ဆရာတော်ဖျာကြီးကိုခုံကျေးဇူးတွေကိုအာရုံပြုတော်အဖြစ်ဒီကြောင်းလိုက်မှာပညာသင်သွားကြတဲ့တပည့်တွေ အခုဒီမှာသတင်းသုံးနေတဲ့ပုဂ္ဂိုလ်တွေဟာဆရာတော်ဘုရားကြီးရဲ့တပည့်တွေចောင်းတိုင်ဆရာတော်တွေဖြစ်နေကြပြီပေါ့နော်အသီးသီးចောင်းတိုင်ကြီးတွေတည်ထောင်ပြီးတော့စာပေပို့ချပြီးသာသနာပြုနေကြပြီအဲ့ဒါလို့ဆရာတော်ဘုရားကြီးသင်ကြားပို့ချသွားတဲ့သာသနာတော်ကိုလက်ဆင့်ကမ်းပြီးတော့မိမိတို့ ပဋိယယတိတာတွေမှာသာသနာပြုနေကြတယ်သူတို့ရမှာသတင်းသုံးနေထိုင်ကြတဲ့တန်ဃာတော်တွေဒီကျောင်းအတွက်တွေလို့ဆိုပါစို့ဒီကျောင်းမှာပညာသင်ကြားလာကြတဲ့ပုဂ္ဂိုလ်တွေဒီနေ့ဒီရက်မှာစုပြီးတော့ဆရာတော်ဘုရားကြီးကိုပူဇော်ကြတာပေါ့ရထဂုရုဘိမှန်တို့ခုနတန်ဃာရဏဆွန်ကြီးတောင်းတဲ့နေရာမှာဆရာတော်ဘုရားကြီးရဲ့အမှတ်တရား နောက်ဆုံးယုတ်ကလတချို့ရဲ့နေရာမှာဆောက်လုပ်ထားတဲ့ရထဂုရုဘိမှန်မိမိတို့ရဲ့ကျေးဇူးရှင်ကျေးဇူးတရားကိုကျေးဇူးရှင်ရဲ့ကျေးဇူးတရားကိုမမေ့သောအဖြစ်နှစ်စဉ်နှစ်စဉ်ပူဇော်ကြတာဒီနေ့ဟာလွန်တော်မူတဲ့ဆရာတော်ဘုရားကြီးရဲ့မွေးနေ့လည်းဖြစ်တယ် 1986ခုတဘိုးရဲလာဇန်တည့်ရမြန်မာတက်ကလေးနဲ့အဲ့ဒီမှာဖားတော်မူပြီးတော့တက်တော့30ကျော်အရွယ်လေးမှဒီကျောင်းတိုက်ကြီးကိုတည်ထောင်တယ်အဲ့ဒီကျောင်းတိုက်ကြီးတည်ထောင်တော့ကအခုလိုလွယ်လွယ်ကူကူမဟုတ်ဘူးထေရန်ကကမိုးကျောင်းလေးတွေနဲ့အသားကျောင်းလေးနဲ့ဒီလိုစတင်ပြီးတော့ ချုံရှင်းပြီးတော့နေထိုင်တဲ့နေရာကနေခုလိုကျောင်းတိုက်ကြီးဖြစ်လာတယ်။ K
ခေကံလာအလိုက်ကံလာတမ္ပတိလို့မဆိုနိုင်တဲ့အခြေပေါ့နော်ဒီကြောင်းတဲ့တာအင်္ဂလိပ်လိုအသိများမှာဆိုတော့အင်္ဂလိပ်လိုတက်ကြရမှတ်မယ်ဆိုရင်တော့1958ခုနှစ်58ခုမြန်မာလို1320ပြည့်နှစ်မှာနေုံလာကစပြီးကျောင်းနဲ့ဖွင့်ပြီးတော့တန်ခါ19ပါးစတင်လက်ခံတရင်တော့ပြီးတော့ခုတန်ခါ200ချော300နေပါခန့်ရှိသွားဆောင်းဝဲတွေအောင်လို့ဓမ္မစရိယာတွေတကြတိဟာစေတေနာဓမ္မစရိယာတွေအာယုံမြမက12ပါးမြောက်တိပိတကတရဆရာတော်ဆိုတယ်ဒီကျောင်းနဲ့ကသင်ကြားပြီးတော့စူးစမ်းလို့ပေါ်ထွက်လာခဲ့တယ်အခုလဲပိဋကစာပြီပိဋကတူတပုံအောင်ပြီးပုံကိုယ်တွေလည်းရှိလာပြီပေါ့နော်အဲ့ဒီလိုဟိုရခင်ကလည်းပဲပိဋကသုံးပုံနဲ့တပုံအောင်ပြီးသားဆရာတော်ကြီးတက်တော်ထင်ရှားရှိဆုံးကစုစောစောပိုင်းကလေးကဝိသိဋ္ဌာတိကဘာနကနဲ့ဓိကဘာနကသုတ်တန္တပိဋကတပုံအောင်တဲ့ပုဂ္ဂိုလ်နှစ်ပါးပေါ်ထွက်လာခဲ့ပြီလားအဲ့ဒီလိုရသော်ဗျာသာသနာတော်ထီတန်းမှုအတွက်အရေးကြီးဆုံးကပိဋကစာပြီးမပြောက်ပြက်ဖို့ကအရေးကြီးတာဒါကြောင့်မို့သင်ယူခြင်းနဲ့ပို့ချခြင်းဟာသာသနာအတွက်အရေးကြီးဆုံးလုပ်ငန်းဖြစ်တယ်ဆရာတော်ဗျာကြီးရဲ့ဂုဏ်ကျေးဇူးတွေကိုပူဇော်သောအဖြစ်အခုကနဝါစကမင်းစရိဆိုကနဆိုတာတန်ခါအပေါင်းတန်ခါအပေါင်းအာဝါစကဆိုတာပရိယတ္တိစာပေတွေကိုပို့ချပေးတယ်မင်းစရိဆိုတော့ပိုင်းကိုင်တစ်ခုမှာယူရန်တစ်ခုပါတယ်အဲ့ဒီယူရန်တစ်ခုမှာပတ်မွင့်နေစုံပြီးတော့နေတာဦးမင်းစရိလို့ခေါ်တယ်ပမာရီကတော့မင်းစုလို့လည်းခေါ်ကြတာပေါ့လေပါဠိစာပြေမင်းစုတကဆိုတာလည်းရှိတယ်ပါဠိစာပြေဒါလည်းမင်းစရီဆိုတာပြောမယ်ဆိုရင်တော့အင်္ဂလိပ်လိုတော့ cluster เนาะတွဲနေအပွင့်နေများဆိုတာတွဲနေတယ်အညာတန်စာသင်ပြီးတယ်ဆိုတာတပါးလည်းမဟုတ်ဘူးဆရာတော်ဘုရားကြီးလက်ထက်တော့ဆရာတော်ဘုရားကြီးချက်မှတ်ထားတဲ့မူတိုင်းဆင်းရဲဆင်းရဲသင်ကြားပို့ချပေးသွားကြတော့အဲ့သင်ကြားပို့ချပေးခဲ့တဲ့ပုဂ္ဂိုလ်တွေအသီးသီးကိုကြရာဖတ်တရားတွေကိုသင်ကြားပို့ချပေးတာဆိုတကယ်ဝါစကခဏဝါစကမင်းစရိဒီเจ้าမှာအစိုးရဆောင်မှုဝယ်ဓမ္မစရိယအောင်ရင်တော်၎င်းသို့မဟုတ်เจ้าတိုင်းမှာဓမ္မစရိယဆောင်မှုဝယ်မဖြစ်ဆိုခင်အစမ်းဖြည့်ဆိုရတဲ့သူဘောရကဓမ္မစရိယဘွဲ့ရရင်တော်၎င်းခဏဝါစကဘွဲ့ပြီးပြီးတော့စာချရာဓုချင်းမြောက်တာဖြစ်ပါဌာနန္တရခန့်အပ်လွားစွာနေုံလာပြီကျောင်းတိုင်းနေတိုင်းမှာစာပေရည်ချင်းပြည့်လာတဲ့ပုဂ္ဂိုလ်တိုင်းကိုအလုံးမရမှမပူနဲ့သူများတွေတော့ဘွဲ့ရပြီးရင်အလုံးကမရကြဘူးဒီကျောင်းမှာတော့ချက်ချင်းအလုံးပေးတယ်အဲ့ဒါနော်ဝါစရိယအောင်တာနဲ့တမြိုင်နဲ့ကနဝါစကခံအပ်တယ်။အဲ့ဒီကနဝါစကကနေအရေးချင်းတွေတိုးတက်လာတဲ့အခါအရွယ်နဲ့အရေးချင်းလိုက်။ကျောင်းလိုက်ကိုကြီးကျက်ဖို့ရတိုက်ကျက်ဆရာတော်ဆိုတာခံအပ်တယ်။အဲ့ဒီထက်ကနေပြီးတော့အုတ်ချုပ်ရေးမှအဓိကအုတ်ချုပ်နေတဲ့တိုင်အုပ်ဆရာတော်ဆိုပြီးတော့အခါခံအပ်တယ်။အဲ့ဒီတိုင်အုပ်ဆရာတော်ထက်ကြတော့မှနာယကပရဏနာယကဆိုပြီးတော့ဥဆောင်သွားတဲ့ဆရာတော်ကြီးဒီလိုကျောင်းလိုက်တဲ့ဖွဲ့စည်းပုံအောင်လဲစနစ်တကျဖွဲ့စည်းထားတာเนาะအကြီးဆုံးကပရဏနာယကထို့နောက်နာယကတိုက်အုပ်တိုက်ချက်ကနဝါစကစာချာဆိုပြီးတော့ဆင်ငယ်ဆင်ငယ်ကြီးကျက်ပြီးတော့ပရိယတိစာပေတိုးတက်အောင်သင်ကြားပို့ချအဲ့တော့စနစ်အမြဲတမ်းကြားရပေါ့နော်စနစ်ကြားတယ်ခါတိုင်းသင်ကြားပို့ချနေတဲ့နေရာမှာအဆောက်အုံဆိုတာတရားတော်မှတွေဆောက်လှူတဲ့အဆောက်အုံမှာ
ตัวผู้จ๋ารับเสร็จตัวเจ้าสาจาเจ้าဆိုပြီးတော့ตีท่านမထားနိုင်ကြဘူးเนาะสาจาเจ้าမထားနိုင်တော့မိမိတို့နေတဲ့နေရာပဲဆာလာတ်ချပေးလိုက်ကိုအိတ်ရပေးမှာပဲစတင်ပေးကြတာလို့ဖြစ်ကိုအိတ်တဲ့ကိုနေတဲ့เจ้าအဆောင်ဦးလေးရှိလိုက်ရင်တော့ခံလေးတစ်ခန်းစာကြကန်းဆိုပြီးလုပ်ပြီးတင်ကြပို့ချကြတယ်အဲ့ဒီအခက်အခဲတွေမရှိအောင် สั่นอันนั้นสาชาตันยอถุยပြီးတော့မနေပဲနဲ့တည်တည်တန်တန်ဒီတိတ်တိတ်ဆိတ်ဆိတ်ငြင်းငြင်းတက်တက်နဲ့အစာထဲမှာအာယုဆိုင်နေအောင်ဆိုပြီးခုကနဝါစကမင်းစရီဆိုတဲ့เจ้าကိုတိုက်ကြီးကိုဆောက်လုပ်လိုက်တာဆောက်လုပ်ပြီးတော့ပထမတန်းနဲ့ဒုတိယတန်းမှာပထမတန်းမှာစာချာခံ၄ခံအတန်းနေနဲ့ဖော်ပြထားတဲ့ ဒုတိယတန်းမှာလည်းပဲအတန်းနဲ့စာကြကန်၄ခန်းတခန်းတစ်ခန်းကိုခန့်မှန်းတာလားအပန်း90လို့မှန်းထားတယ်တော်တော်အပြည့်ထက်မယ်ဆိုရင်တော့90တွားရင်လည်းနည်းနည်းလွယ်ကူအောင်ဆိုတော့ခုတော့40လောက်ဆက်မယ်နော်40လောက်ဆက်တော့တွက်လိုက်မယ်ဆိုလို့ရှိရင်စာကြကန်တစ်ခန်းမှာစာတင်တာအပန်း90 ပို့ချနိုင်တယ်ပို့ချလိုက်တဲ့အခါကျတော့အခန်းဖြစ်သူခန်းနဲ့သူသူ့ဘာသာရသူပို့ချမယ်ဆိုရင်တပြိုင်နဲ့အပါလေးရာပို့ချတယ်ဒီကြောင့်ဒီပေါ်မှာတန်ဃာတွေတရင်သုံးတဲ့နေရာမဟုတ်ဖဲနဲ့စာချယုံတက်တက်အသုံးပြုမဲ့ကြောင့်လိုက်ကြည့်ဖြစ်တယ်စာချဖို့တက်တက်အသုံးပြုဘာကြောင့်လို့ဆိုရင်ပရိယတ္တိဟာအမတမအရေးကြီးတယ်မြတ်စွာဘုရားသာသနာတော်ဆိုတာဟာ ဖះเจ้ากันนี่ก็ပြောတာမဟုတ်ဘူးမြတ်စွာဘုရားဟောတဲ့ပိဋကတ်သုံးပုံအဆုံးအမတွေကိုဆိုလိုတယ်ပေါ့အဲ့ဒီအဆုံးအမတွေကိုထိမ့်သိမ်းဆောက်ရှောက်ဖို့ဆိုတာတာမန်ဆွဲလုံးလာနေမှာဖြစ်နေရုပ်ထုထဲရတယ်လို့မဟုတ်ဘူးသူကနော်ဖះเจ้ากันนี่ก็ပြုပြင်ထိမ့်သိမ်းထားလို့လွဲတယ်ဒီအတိပညာဆိုတာထိမ့်သိမ်းထားဖို့အလွန်ခက်တယ်လက်ဆင့်ကမ်းပြီးတော့ငြေရန်ပို့ချနေရမှာပေါ့ ဒါကြောင့်မို့ရှင်းစရာတော့ဤနေ့စာပေကျမ်းကမှာဆိုထားတဲ့ဇာတ်ရည်ကအလုံးကိုမှန်ပရိယတ္တိယာထိတာယသာသနာထိတံဘုရားသာသနာစီရန်ဒိဋ္ဌတုဆိုပြီးဘုရားရဲ့အဆုံးအမတရှိပါသေးဆိုအာယုံပြုရမှာဘုရားအဆုံးအမဆိုတာဘုန်းကြီးတွေဘုရားတွေအကြောင်းကံတွေဒီလိုအာယုံမပြုနဲ့မြတ်စွာဘုရားအဆုံးအမဆိုတာမဟုတ်တာမလုံးရဘူး ကောင်းတာတွေအကုန်လုံးအမယ်စိတ်ဖြူစောင်းထားဆိုတဲ့ဒီအဆုံးအမတွေဆိုလိုတယ်ပေါ့နော်သဗ္ဗပပတ္တအာကရဏံကုသလတုပါဒီအဆုံးအမတွေရင်ထဲမှာရောက်နေဖို့လိုတယ်လို့ဆိုလိုအင်္ဂလာတရားနဲ့ပတ်သက်တဲ့အဆုံးအမတွေတို့ဝိပဿနာကျင့်စဉ်ကျင့်ပြီးတော့တရားမှုတွေကိုဘုံတိမှုတွေကိုဖယ်ရှားပြစ်နိုင်တဲ့ကျင့်စဉ်အဆုံးအမတွေ အမန္တရား၄ချက်လို့ဆိုရဲတစ္ဆာ၄ပါးထိုတစ္ဆာ၄ပါးကိုတစ္ဆာ၄ပါးမှာတကယ်အလုတ်အဖြစ်ဖော်ဆောင်အောင်မဲ့မဂ္ဂတစ္ဆာလို့ခေါ်ရဲမရှိမဝတိပရာမဂ္ဂင်၈ပါးဆိုရဲဒီတရားတွေကိုယ်တဏ္ဏမှာဖြစ်ပွားနေတာဖြစ်ပွားဖို့နိလန်းတွေကိုသိရှိနေတာအဲ့ဒီအတွက်တွေကိုရှင်းလင်းဟောကြားထားတဲ့ဒေသနာတော်တွေဒါတွေကို ဗုဒ္ဓသာသနာလို့သူတို့ခေါ်တာမြတ်စွာဘုရားရဲ့အဆုံးအမဒီတရားတော်တွေရှင်သန်နေသမျှစေတီဖရာကျောင်းကနေစွာဒီပေါ်ထွက်နေမှာပဲဖြစ်တယ်ဒီတရားတော်တွေရပ်တော်လို့ရှင်အဲ့ဒီစေတီပထိုးတွေဟာခြုံအောင်ပြည့်ကြီးအောင်ရောက်ကုန်ကြတယ်အကနေ့ခေတ်တော့ချင်းညိုကိုးခွေတာမဟုတ်ပဲနဲ့ ပစ္စံရလို့တိုးရစင်းအနေရဖျားဌာနတွေထိန်းထားတာတွေတော့ရှိပါတယ်เนาะအဲ့ဒါလည်းငွေချေးတနာအတွက်ထိန်းတာဆိုတော့အိန္ဒိယနိုင်ငံမှာရှိတဲ့ဗုဒ္ဓဂယာမှာပါရဏသီကဣတိပတ္တနာတို့တာဝတိတို့နောက်ကုသိနာယုံတို့အဲ့ဒါတွေကတကယ်ကတော့
ဆောပြရရဲ့ရှင်နေမှာဘုရားဟောတာတဲ့မြတ်စွာဘုရားရဲ့တရားတော်တွေပြီးပြီးတော့ရင်နေမှာရှိကြတော့တာမဟုတ်ဘူးငွေကြေးတဏ္ဍလောဘနဲ့အတုံးချထားတာဒါဖြစ်တယ်မြတ်မကြီးမှာတော့အဲ့ဒါလိုမဟုတ်ငွေကြေးတဏ္ဍအတွက်အတုံးချတာမဟုတ်ဘဲနဲ့ရှင်နေကအဋ္ဌညာအတွက်မြတ်စွာဘုရားရဲ့ဆုံးပါပြီလိလလိုက်စားကြတာဆိုမြတ်မလူမျိုးတွေရဲ့ ကံကောင်းမှုကတော့ပဒမကြီးပါတယ်လို့ဆိုအောင်ပါဒါမို့ရှိဆုံးဖြစ်တဲ့မြတ်စွာဘုရားအသုံးပြုခဲ့တဲ့ဘာသာစကားလို့ခေါ်ရမယ်ပါဠိဘာသာရဲ့ထိုပါဠိဘာသာနဲ့ဟောကြားထားတဲ့အဆုံးအမတရားတော်တွေရဲ့မြန်မာလူမျိုးတွေရဲ့လက်ထက်မှာရောက်ပြီးတော့မြန်မာပိုင်းပစ္စည်းခဲ့သူဖြစ်နေပိုင်းနေဆိုတာအသုံးပြုနေတဲ့ပုဂ္ဂိုလ်ပိုင်တာပဲလေဒါကိုပိုင်းနေတဲ့ရဲ့နာအသုံးမပြုရင်တော့ကြားရတဲ့
ตีนจาปูชาตีอยู่นี่จ้ะอะต้องชานี่ล่ะဖြစ်တော့จ้ะอันไสเนี่ยลุกเปียวอ่ะไอ้ไปไสหมู่นี่ย่อมาตัวอ๋อลุกนี่จ้ะครูอ่ะแต่ชาไปสิไปไสน่ะอล่วยเลยญัสสะพะยาเนี่ยสมมติอย่างเราดิกูไปไสกวยญาผู้สว่าด้วยล่ะหมูถ้าปะมาနိုင်ငံมาฮ้อเกิดมาหุบตรงเลยเว้ยทีนี้ปะมาลูမျိုးတွေอ่ะแม่ๆนูๆป่วยไปท่าน่ะ ကောင်းမွန်တင်ထားတာဖြစ်လို့ပါဠိစာပေနဲ့ပါဠိဘာသာစကားနဲ့ပိဋကတ်သုံးပုံဟာမြန်မာလူမျိုးတွေရေးပါတာနောက်တစ်ချိန်ကြလို့ရှင်နောက်တစ်ချိန်မဟုတ်ပါဘူးလေခုချိန်တော့မှာပဲပါဠိသင်ခြင်းဗမာပြေလာတယ်အဘိဓမ္မာသင်ခြင်းဗမာပြေလာမက်ဒီတေးရှင်းကမ္မထာသင်ခြင်းလို့ရှင်လည်းဗမာပြေပဲဒါတော့ညှင်းမရတဲ့အခြေအနေကြီးတစ်ခုပဲပေါ့နော် အဲ့တော့ဗိဓကစာပေသင်ချောင်းမှုမှာမြတ်မပြေဟာအထွတ်ထည့်ကိုရောက်တယ်ဒါကိုဆက်လက်ထိန်သိမ့်နိုင်မှုအတွက်အခုလိုကျောင်းဆောင်ကြီးဟာလိုအပ်လို့ချမ်းချမ်းသာသာနဲ့စိတ်ချမ်းသာကိုချမ်းသာနဲ့အရေးအာဝတ္တအောင်မှာစာသင်ခန်းနေတက်တက်သာသာသင်နိုင်အောင်စပွဲနဲ့ကလထိုင်နဲ့ဘုန်းကြီးတို့ငယ်ငယ်တော့ စာသင်ရတယ်ဆိုတာတတော်နဲ့ဒူပွန့်နေအောင်ထိုင်ရတာเนาะကျမရေးအတွက်လည်းအဆင်ပြေဘူးပေါ့เนาะအဲ့ဒါလိုပဲဝတ်ပြီးတော့သင်ရတဲ့စနစ်အခုတော့အဲ့ဒီဒုက္ခတွေတက်တာတော့အောင်လို့စပွဲနဲ့ကလထိုင်နဲ့သင်လို့ရအောင်စာချတဲ့ပုဂ္ဂိုလ်ကလည်းနောက် tradition နဲ့လည်းမပြတ်အောင်ဆရာရဲ့ခုံကိုမြင့်ပေးထားပြီးတော့ဆရာလာတဲ့အခါအလုံးကထားပြီး လေးစားသမှုပြုအောင်ပြစုတ်ထာနာဆိုတာလေးစားသမှုပြုပြီးတော့ဆရာထိုင်ပြီးဆိုတဲ့ကထိုင်ပြီးတင်တန်းနေကိုရှူချမှာဖြစ်တယ်ပေါ့အဲ့ဒါလို့ရင်ထဲမှာတရားတွေရောက်ပြီးပြတ်ပွားဖို့အတွက်ဒီเจ้าနိုင်ဒီเจ้าနိုင်မှာ ချုပ်ရှင်းပြီးတော့စတင်တည်ထောင်ခဲ့တဲ့ဆရာတော်ဘုရားကြီးရဲ့ဆွေးလုံးလာပူဇော်ခြင်းတို့ကျောင်းတိုက်ဒီကျောင်းရေးစချာကိုအဓိကမထားဘဲနဲ့ဆရာတော်ဘုရားကြီးရဲ့မွေးနေ့မွေးနေ့ဆိုတာလုံးလို့ရတယ်အသက်တော်မထက်နဲ့ပေါ့တချို့ကအမှတ်တမဲ့အသက်တရာပြည့်ဆိုအသက်က50မှမရှိတော့ဘူးသိသွားပြီအသက်တရာပြည့်ကတော့ သုံးလို့မရဘူးသို့တော်ဗမာတွေမှာသုံးနေကြတယ်အသက်တရာပြည့်ဆိုရှိသေးလို့လားဆိုမရှိတော့เนาะအသက်လို့တော့ပြောလို့မရဘူးမွေးနေ့တရာပြည့်နှစ်တရာပြည့်မွေးနေ့ပွဲလုပ်လို့ရတယ်မွေးနေ့ဆိုခရစ်စမတ်ဆိုတာဒါမွေးနေ့ပဲလေခရစ်တော်ရဲ့မွေးနေ့လုပ်နေကြတာပဲအဲ့တော့မွေးနေ့ဆိုတာလုပ်လို့ရတယ်မွေးနေ့ရက်ပေါင်းမွေးနေ့ပေါင်းအခုလဲဆရာတော်ဘုရားကြီးရဲ့မွေးနေ့เนาะမွေးနေ့ရ မွေးနေ့ပေါင်းပြန်ပြီးတော့တွက်ကြည့်လိုက်ရင်90နဲ့၄နှစ်ရှိသွားပြီပေါ့1980ခုနှစ်မှာမွေးဖွားပြီးတော့1380ခုနှစ်ဝါဆိုလာမှာရုပ်တရက်လွန်းတော့မှုသွားတာအသက်ရွယ်ကြောင့်ဆေးရုံတော့မရောက်လိုက်တော့နှလုံးရက်ပြီးတော့ဆုံးစားပြီးနှလုံးရက်ပြီးတော့လွန်သွားတာတက်တက်တာတာနဲ့
Tete tata ne long no, ta long no biolo yare, no? Ta long sura pu kauna biolo mo, ta ta li ne kwe long ta lo, ta long kora no. Yamaya suye ne me, nao phe long me di aro, ta long me di aro sa. De chua era na me gong ma biro me ni cha. Nao phe ma, long ne sura tira o biolo. No? Po nyi jaro, piang no ne ro, san no ne ro, ay long le ha kuchen ti tong no me si dire. Shirunga yāsvēni pācī lai lo shi, mīnyi mīnāri kōnōngu, lōnē lūpē tōnē tuā, no? Nē ngā lōn tāpā ārā lū shīrā tuā. Anāpē lōn sūrā, yīyē anāpē kāmā tuā bīrā. Kwe lōn lū, anāpē lōn. Tū jīrā gā, kāmūrā bīyā yītē tuā rā mīyā. Nānā māvē tētē tātā nē. Kankong dwa lu, ta long lu khora. Yāsve ma ara lu, ma dhande na po, no? Adeve sikara. Tumyāre ta lu, ta long maho pu. Arima, akulu, Jesu shin, Shara Vyaji, tattongse, cho yuelanga sabi, dviriu, acho mande, chachamma manne, sabi pochapi. Macamai ini, fungsi itu dari itu mahu, tidak. Kau ni rosu. Dusura, lalu lalu ni, biar bapa ni jenis sekarang. Sekarang biar ni, cium cium na, ugal orang ni terdahau. Saja yang masuk biene, sahaja masuk biene. Nampain jema kau kau, sapi, lanyam mau jauh lai no, ada di biar tuar pun. Ugal orang solusi, sabu kesabu lawe ayam side. Ini cuma cemat tonton bedi itu aja. Lainnya mau melayang tonton bedi lagi itu. Lainnya mau yang tuan itu tu lain dah itu tu taror apa, no? Hari itu pawai dua jilai mesuai. Kuni dalau kan sabi. Seorang ye cicamu awa sabi tema gaya macam tu. Yang masa pada dek cengah sabi tu, hari jadi cemat lagi. Erang lu, lanyau mau tonton bela itu, di sari di nyanyi yar. Eri cenoan di sekarang tu orang yo, cawanai jie ni ya ha. Biar jare, tersebje jare ni dan ni ha. Di na cakunyi ni biar jare bawa no. Tui cawpi lo, bawa aku masih. Tepen le, tepen mah masih, cumbu di masih. Tui cao bi su chung ni lao phe, di niya ma si da phe. Toto akhu di kanawa saka misari chao na ji niya, yane chen sai, tibi ni sai tha de, kango bi ni sai tha de, di kou ni ya ra. Di tao me khala lama, yarana giri launo ji si di sura si de. Eri launo ji si di ye, tamayin chao sa ji ga, di na chap yan dao phaya ye che ye ma si de, kane di. Pachi me so eno, enwa khe chausa phata de duri phalo yame, gane khe ka duri ro, kong phata maam hofu. Le dao salo ne ye thara, aite me, maha tiha dura bhaye nga, di nama, chao no yi u salo de lu, sura. Shemi de siyaro yi, nana duri ya siyaro yi apyore. Eri jauhnya jisurah, eri guru ru jauhnya apa yang lu alu masih. Senai ni, odi le si jiri, si odi di awam si. Di kau ni seni lah, biarlah le kau ni beda. Bila bila le madu le lu si, terdahul lau si le si odi di si. Eri di ni aja, si roga mahawihara lu kore, jauhnya jitu si si ke le, si tonge bulan ni. Poni lu le lu entah. Tong tong ya, nasib ini ya udah kacau. Cium ni, nuan ni deh. Taman kumye jitu kubeh pade. Eri ane bicau naji, cilai do. Jemaah biye, taman jauh nenek senaji mesurosi. Tonggu ya, ngasai sikunnya mah jauh deh biro. Tonggu ya, caw sepi mah, piang le, enjang suya sabar lagi. Chausen nakuni jaro dolan ye suya suya la. Chausen leguni jaro pidu bain tengla da gongdoa ha. Chaunten lom sopho suya, madama khayne, ekeka. Thiyanga kamudama be, manelewa, no?
ตะเพียงเอกาเลยโคจะไม่ใช่อูที่เจ้ามาเออเที่ยงงากะมูลิสอบพี่รอแต่เจ้าเนี่ยมาญาติจะมาสุบยงเอจาเออลูอฉินนี่ก็โหตะนิดนึงเนี่ยไม่หอบหูตะนิดนึงเนี่ยไม่หอบหูไอ้คิดตะคิดลงหาซ้อนลีนันเนซาอายุซายาผู้ซานสร้ากูไหนงามมาชื่อดอชื่อดาဖြစ်ไปมั้ยล่ะ ဟိုမျိုးဒီမျိုးမတရားဘူးဆိုတဲ့အခါကျထောက်ခံစားရမျိုးမျိုးလို့လုပ်ပြီးတော့ဆံလေးမရရအောင်တဲကြအဲ့ဒီအလုပ်တွေလုပ်နေရတော့မမိတယ်ခြေဆုရှင်နာဂဆက်တော်ဘုရားကြီးဆိုဟိုးရတော့ဘက်ကဆံလှူတာမတရားဘူးဆိုတော့ထောက်ခံစားရနေเนาะယူထောက်ခံစားယူပြီးတော့လဲဘယ်ချိန်မှတရားတော့ဆိုညဆယ်နှစ်17နှစ်သကောင်လောက်မှ အဲ့ဒီကလှူတဲ့တကားတွေကလှဲနေလိုက်ပို့ဒီစကိုင်းတရားကြီးကတော့ပြီးသွားပြီစကိုင်းတရားကြီးဟိုကနေဖြတ်ပြီးတော့ကြောင်းရောင်အောင်ပို့ပေးရတယ်သူဆရာတော်ကြီးကိုယ်တိုင်ကြွားတယ်အဲ့ဆံရဖို့အတွက်တော့အဲ့လောက်ခက်ခဲခဲခဲကြတဲ့ကယုံကန်လာခဲ့ရတယ်ဒါတွေကလူလုံးတဲ့အခက်ခဲတွေပေါ့နော်ဘုမပြေမှာဆံတဲ့အိပ်ရဖို့ မနမခဲနဲ့အချိန်ဟိုဒီမတရားတဲ့အချိန်ပေါ့နော်အလိုအရိခင်မိလိုက်တဲ့လူတွေကတော့ကောင်းအောင်သိပါတယ်မမိတဲ့လူတွေနည်းနည်းပါးပါးဘောသူတရားရှိအောင်ပြောပြတာအဲ့ဒီလူခြားတဲ့ကနေပြီးတော့ဒီเจ้าနိုင်ရနှစ်ပေါင်း၃၀၄၀လောက်ထီအောင်ငုတ်တုတ်ဖဲတီလို့နေရပါမစဆာချင်းနှစ်ထပ်เจ้าလေးတစ်ဆောင်နောက်ဒီနာအသိမ့်တိုက်ကြီးအဲ့ဒီနောက်မှာတိတ်ပြီး ဆောင်ဦးတွေကောင်းကောင်းကငတ်မလာတော့ဒီလိုပဲတဖြည်းဖြည်းတန်ခါးတွေများလာတော့နှစ်ထပ်ကျောင်းဆောင်လေးတွေသုံးလေးလုံးတော့ပေါ်လာပြီးတော့အဲ့လိုနေအခုဒီဘက်ခေတ်ကြတော့မှသုံးထပ်ကျောင်းဆောင်ကြီးတွေပါတယ်ဒီဘက်ခေတ်ကြမှာပေါ်လာတော့ရခင်ကျောင်းဆောင်ဟောင်းတွေကတဖြည်းဖြည်းအိုမင်းတော့လို့ဒီစားစရာဝတ်စရာနေစရာမကြမ်းမမရင် ဆေးဝါးတက်စာဆိုတဲ့ပစ္စည်းလေးပါထောက်ကူမရပဲနဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုသင်ယူမှတ်သားဖို့ဆိုတာအမှန်တမ်းခဲနေတင်ကြပို့ချဘုရားဘလောက်ပဲခဲခဲမနေ့ဆိုလို့ရှိရင်ဒီကျောင်းတက်လာတာဆိုရင်မနေ့ဖျောင်းထုတ်ပြီးတာနဲ့တပိတ်တွေဆွမ်းခံထွက်ဆရာတော်ကြီးကိုယ်တိုင်ဆွမ်းလိုက်တယ် ဆုံးတဲ့ပြန်လာတဲ့အခါမှာစကိုင်းမှာနာမည်ကြီးတဲ့ဥပွားပဲပြုတ်ဆိုတာရှိတယ်အဲ့ဒီပဲလာသမျှအကုန်လုံးတော့အဲ့ဒီပဲပြုတ်ဟာအဓိကဒီကြောင်းရဲ့အာရတန်ခါအတန်းလိုက်ကြောတော်ပြီးဥပွားပဲပြုတ်ရလာပြီဆိုအဲ့ဒီပဲပြုတ်နဲ့ဆုံးတဲ့မနေ့အာယုံဒီကဖြစ်ဆွဲချက်ထားတဲ့ဟာနဲ့မနေ့အာယုံဖုံးမေးကြအဲ့တစ်ချိန်မဲ့ဖုံးမေးရမနေ့ ပိုးတဲ့ဆွန်လေးကိုချမ်းထားပြီးတော့နေ့လေကြတော့ရေတွေးချမ်းလေးတဲလိုအပ်ရင်ဆွန်လေးနည်းနည်းထပ်ဖြည့်ပြီးတော့အလဲကောင်းမှာထောင်းလန်းကြီးအလဲတော့မဟုတ်ဘူးဆွန်လေးတက်ပြီးတော့အလဲကောင်းမှာပကံကြီးတဲ့ထည့်ပြီးတော့တစ်ဖက်နေတောင်းလိုက်ဆွန်လေးတစ်စုံစားလိုက်နဲ့အဲ့ဒါနေစာဘလားလို့ကြာတော့ဆိုဆနစ်ကြော်ကြော်လောက်ကြာ နောက်ကြရမှာအာယုံဆုံးဆိုတာလောက်ပါဖြစ်တယ်အာယုံဆုံးနေဆုံးနောက်ကြမှာခွဲဆယ်နှစ်လောက်ကအိုက်တယ်အဲ့ဒီလိုခက်ခက်ခဲခဲနေထိုင်ရပြီမယ်လို့ဒီเจ้าကရောက်ကြတဲ့တပည့်တွေတန်ကားတွေဟာစာကျိုးစားကြတဲ့အခါကျတော့မကြဘူးเจ้าတိုက်ကနာမည်ထွက်လာတယ်ပေါ့တာမဏေကျော်တွေဘာတွေအောင်လို့သံဃာတွေအောင်လာတဲ့အခါမှာ တဖြည်းဖြည်းကျောင်းတိုက်ပေါင်းများစွာကြားထဲမှာထိုးပြီးတော့ထွက်လာတာပညာအကြီးချင်းနဲ့ထိုးတက်လာအနေကြီးမဆွေတော့အနေစုတ်တဲ့ရွှေထုတ်တဲ့မြတ်ဘဝတို့ခေါ်မှာဆိုအနေကတော့အမတမဆုတ်တယ်နော်ဟိုခန်းကနန္နာနေခဲ့တယ်လို့မြတ်မအောင်မေ့လင်းတယ်အဲ့ဒါကြောင့်မလို့ဒီရွှေထုတ်တာကိုလည်းပဲရွှေဘဝနဲ့ပဲထုတ်လို့ရအောင်လို့အခု အာဇာနည်ဖြစ်အောင်အာဇာနည်အစာကိုကြွေးမှအာဇာနည်ဖြစ်တယ်အာဇာနည်တို့ထားမှအာဇာနည်ဖြစ်တယ်
Asani Miengu Mienjan de Jue de Sajue Asani Vepsepure Eralue Adinya Sientambi Pingunyan Gongyare Nau se Tabinge Liriha Adinyan Tabinare Kama Duru Asani no Jue Muibi Asani no Tamesui Tadana Rote Adesia Pile Nangoye Sure Shiva Chenebe Tadana Dreta Kurego Jisubi Sharavyaju Puzore Nine di Chanego Solaluka Dajamu Changi Zecha Ute Taram Hovene Gose Li Nimia Sharavyaje Mueni di Changi San Lurale Sharavyaje Conjezu Puzore Nine Salure Sharavyaje Conjezu Sura Bale Lusui Tila Tamari Pienya Data Yasavyaya, so much yaradi, pianpa, sweat chichine, the jiri within me, daughter, conchisu. No, jump somewhere loaded, so Sierra, Kurayira, lay here, let me the magon. Kurayira, Koyen, abandonies and Oshi, Koyen, you lay ye, chop them all in, and the ye can be Kuran sit. Allow Zuelon like on Poyiru, Sierra, yet the wet on Malona. Seven to bone long alone. Sarah, yeah, Dama, who sweat long la, Chimare. Do long la, for you do her. Upshall out of me, who look your arm, upset, no? You never sweat long la, come be your. Ditown dole. Tid the warrior, Dada Narojiha. The warrior who achieved beauty. Yes, of ya, so my dear Rojiha. Celebrate your shinta mood. Any Ari Chibazi Sure, Siwe Janet, Tisao Luja, Lura Chibane, Lure Kamaleve, Poido Nine, Ti, Tiawe de Mar Luja and Wichiri, Eradigo, Rather not on him, but the Gisarima, Toma Bube, the Garamari. Tamapuza in a lure, what to wait in it. Tijan you, son of Lutan Absidon. A miakao moopsiba. Pony, sir. Gogore, Lolo Yarin, which is Mahoba. Dodo. They are hollow, Lucha Danyade, which he knew. Tadanaro, drip ship food, Zi Vido, son of Lutan Absidon. Tadanaro, Madeve, a tika, a jazz, or a barose. Sabi, then Jamua, tika jar. Sabi din jamu dread, canawa saka misery, saja jounsu. Did that sound out of Shiva? D. Aboda sa ujia. Lecha holo cojin cornet. Hob your way, bait the animari, hob your messer in it, diboma holo bureau. Dao kama puevene, outama. Ligan ligan puedaro, shika, a bandia, the jaina sabi bucha bina. A downlight, a downlight. Lobby Tara, Shiba. Erlu Sadin Sade Buguriha. A potago yapu. Lulegu Chanyanda yapu subido. Omni dam vidasuga. Taradia chimaza, drusana leo. T. Chongso Nima, Daliga, Dalujemare, Hesura, Pomono, Tortu Bare, Josu Bare. Now, Dalu Laita, Leo, one year one, Shiba. Sabi Puchare Bugule. Mabimaban bought her yacht. Sadi Ame Buguride, Mabimaban Bordaco yacht. Chanda boot, Limian boot, Tauku Buda, Mandan Yaha. T. A. Aria, the Chaniama, Domichaya in it. Sabi Dreda, Domchare, and Hasuri Pilla boot, Yaza, Tauku Chibare. Eri Tauguri, Alum Bonsan Lalu. Yalla de Kuara, Barose, Yasovia, Dadanaro, Titan, Yenet, Yamboachim, Hepsibar. Poyo de Rey, Mjolinja, Haleve, Yasovia, Dadanaro, Titan, Yamboachim, Hepsibar. Edo, Tisau, you, Solu Lutan Tare, Kama. I am Yubido, Miadam Bewe, I am a Poguri. Poyo, Nine, Go, Go, Pawa, and Nine, Pioa, Messurusian. Namadi, Viva Naba. Viva Naba, let me see the who, Quelon Dajavi,
ตรุ่ดด้วยชื่อว่าชีสูดิกุตุกามุโกตรุญาติอันเปวินะนอกอธุทะเพียงเงเซงะกายิกะเวตินจาไปดิยัวจองะเสียรอกอรมูจองเสียรอสวยปฐมะเสียรอทุติยะเสียรอเอริสันเตนนี่เรื่องอ่ะ ชีเรมาไม่โดนสัจจะมีมิ้วตัวลูกอัตเตกเกเกเรกุญญีบอกว่าชิมจินโยภาตาสุรกุญญีนอกจากดูลูกตัวแล้วตุนั้นไม่อะไรกูพูดกันลูกคอตุนั้นไม่ใช่หรอกตุนั้นไม่ใช่หรอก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 ไม่
ပြီးတော့တပြည့်တည်းအားလုံးလာရောက်ပြီးတော့ပူဇော်တဲ့ဆရာတော်ဖျားကြီးကိုအထူးတလီအများတန်းပေးဝေမှာဖြစ်ပါတယ်အဲ့ဒီနောက်မှာအကိုအရင်များဖြစ်ပြီးတော့ငယ်စဉ်ကဆောင်းလျှောက်ပြီးကြရတယ်တိုင်ဟိုဆရာတော်နောက်မှာနောက်ကြတော့လူလဲသွားတယ်တိုင်ဟိုဆရာတော်အရှင်ဝိမလပြီးဝန်တာဝိသိဋ္ဌာထေရဘာနဲ့ကပိဋကတ်တဖုံဆောင် ดูแลดอรอุล้อมมาบัวยอกตูแลญาติตันไปเว่มาဖြစ်ပါแล้วပြီးတော့ชွေเชยเสียรอลูกเอวดามะตบอก้าวเนี่ยนำรอจีชွေเชยตูแลวินีจันนี่กูเปลี่ยนสู่เว่ยอากงฉองโมเจ็ดนี่แหละเฉิงนี้มาย้อกะผิดทันเนี่ยชีเสร็จไม่เจ็ดတော့เว่เนี่ย ဝိအဲ့တော့ဝိနည်းကကြပြန်မို့သူစ조사တည်တယ်ရောဂါဖြစ်လာတော့ရက်ဆိုင်လာရအဲ့ဆရာတော်ကိုလည်းပဲအမြတ်တမ်းပေးဝေမှာဖြစ်ပါတယ်နောက်တတိယနောင်တော်ဖြစ်တဲ့ចောင်းကုန်းတက္ကိနာရမဆရာတော်လို့ဒီမှာတော့တိုက်အုပ်တိုက်ချက်ဆရာတော်ဆိုတဲ့နာမည်နဲ့ចောင်းလိုက်ဒီစာနေထိုင်သွားတယ်ဆရာတော်ဥဒရာဒီခါဘာနက ပြိတ္တကတပုံဆောင်အဲ့ဒီနောင်တော်ကိုလည်းပဲအမြတ်တမ်းပေးဝေမှာဖြစ်တယ်တခါမိသားစုထဲမှာအကြီးဆုံးဥပဟံဆိုတာအသက်80ပြည့်တော့ကျောင်းထဲမှာဆရာလေးဆောက်ပြီးလာနေတယ်80ရှစ်နှစ်မှာကွယ်လွန်နေဆရာရောက်တာတယ်အဲ့ဒီအကိုကြီးသူကလည်းကျောင်းထဲတည်တဲ့အချိန်မှာဘုံရမဆက်ကန်းရုံပိုင်ရှင်အနေနဲ့ ပြီးတော့ဒီမှာလာပြီးကျောင်းနဲ့တည်တယ်ဆိုတော့တလ၂လလာနေပြီးတော့ခြုံကိုယ်တိုင်ရှင်းတဲ့တကားကြီးသူကိုယ်တိုင်ဓာတ်နဲ့ခြုံနေပါလေခုတ်ခုတ်ပြီးတော့ရှင်းနေလောက်ခဲ့တော့တယ်ဥပဟံဆိုတဲ့တကားယူလည်းညတန်းပြီးအဲ့ဒီနောက်မှာတော့ဥညာရှင်ရေးဆိုတာသူလည်းပဲရဟန်းဘဝ၃ဝလောက်ရောက်ခဲ့ဘူးတယ်ခစ်ပြက်တဲ့အချိန်မှာလူထွက်သွားတယ်အဲ့သူလည်းပဲ ကျေးဇူးရှိတဲ့ပုဂ္ဂိုလ်တယောက်အနေနဲ့အမြတ်တမ်းပေးဝေမှာဖြစ်ပါမိသားစုတွေအဲအငယ်ဆုံးဖြစ်တဲ့ဘုန်းကြီးရဲ့အောက်မှာမညိုဆိုတဲ့ကလေးမလေးကကိုနှစ်သမီးမှာကွယ်လွန်သွားတယ်သူလဲစကိုင်းတောင်ရိုးတွေရောက်ပြီးတော့စာရိပါတိတင်သွားတယ်ဒီဖရာသာတရားစာလေးတွေတင်သွားပြီးကြောက်ယောဂာနဲ့ဆုံးသွားတယ်အဲ့ဒီနမလေးကိုလည်းအမြတ်တမ်းပေးဝေမှာဖြစ်ပါအဲ့ဒီက ကျေးဇူးမကင်းတဲ့အားလုံးဆရာတော်တွေထဲမှာဆိုရင်ဥပိ္ပဇေဆရာမြတ်ဖြစ်ပြီးတော့ဒီစာပေပရိယတ်တိုးတက်လာအောင်အဖက်ဖက်ကနေပြီးတော့မြင့်တင်ပေးခဲ့တဲ့ကျေးဇူးတော်ရှင်အသက်တရာနှစ်နှစ်မှာဒီပြန်လို့နောက်မှသွားတဲ့ဆန်ကင်းဆရာတော်ဖျားကြီးကိုလည်းအမြတ်တမ်းပေးဝေမှာနောက်ဆုတ်တသက်မှာတစ်ဆယ်လေးပါးမြောက်သာသနာပိုင်ဖြစ်တော်မူတဲ့ဝါဆိုဆရာတော်ဖျားကြီးနဲ့ကျေးဇူးရှိတဲ့ဆ
Mano, Adwe, Kudu Shippo, Subira. Agune, Adi, Kudu Gamu, Lodan, Lodan, Kubawa, Machila, Messon, Jesu, Shide, Puguriha, Miava, Miaji. Erodi Harigu, Saint of Yoja, Abin, Papa, Ronso, Lutiaha, Pawama, Nita Mode. Nasal Libisi Maga, Topan Hare Sura, Madama, Tida, Tinsha. Ti Jondi Hari, Kimbiro,
ลูลาเมียผู้สอนไม่ขึ้นได้หมดเออเจซูเตียสรแล้วตื่นเสียเมียนเสียงาซาไปแล้วนอกซ้องเจซูเต็มเลยส่วนกูนี้เสียเมียชูชัยเนี่ยแหละเลขาซาไปเจซูเตียมาไว้ผิดหมดเนาะเออแล้วเจซูเต็มน่ะดากูดาเพียงเลขาเจซูเตียมาแล้วรู้ซะแล้วสอบอย่างฮอดาสิได้ยัตตะโรคัตตะสายายะนิติเตยะเตยะวะ ที่เป็นดาวมาเว้ยไอ้ยิ่งออกมาขนาดไทยมูเร่ไอ้ผู้เร่ส่วนไอ้ที่เป็นแก่กูเปลี่ยนรูปเปลี่ยนสีเนี่ยไม่ชูเนี่ยดูสูรุเลยชูยังไม่ได้ทบีเปลี่ยนมาดูพี่ตั้งมาทาร์แล้วจะมึงกูชูเร่ลีลีกูเนี่ยเนี่ยเอาลูกเองเนี่ยที่รู้ว่าไม่ได้ทบีพี่มั้งกูต้องว่าไม่ยังต้องได้ยินเลยว่าเนี่ยเว้ยเปลี่ยนรูปเปลี่ยนสีเลยไม่ได้ทบีเว้ยแล้วโลกอะไรมาแล้วสอบยาเย่ที่อายุสักหรืออดีตมี พอจะเจอเดียวเอ็มดามาคิดสิบีเรื่องลูกความดีกันนี่ขึ้นมาหน้าวิปวงชินไม่เป็นสิ่งที่ทิ้งได้ยิ่งสั่นนานยาสับยากะนักวิทยาศาสตร์ก็พิจารณาเนาะได้เอ็มไปรับเมนส์ปวงชินนิวทิ้งได้ส่งเสริมท่าลมมันยังได้ลบเสียดไปยังรู้สึกปวงชินยังพูดอยู่เรื่อยๆแต่เส้นทางนี้จะรับเสียดบ่เนาะเอริเส้นทางสีจางจางเดียร์ดีไม่เชื่อไม่เส้นทางไหนมู กูบอกว่าเช่นนั้นนี่นะดาริไม่ใช่ไม่เช่นนั้นไหนมูอารมณ์ของเจสุติยามาพิบาร์เลยแต่จะมึงรู้อารมณ์ของเจสุติมาเลยอากูเลยสู้ป้องบีรอกูต้องมึงลงจากรับเสด็จแล้วที่ยืดเจ็ดคู่เรียกนิพพานเลยมาหดเดียวนิพพานสุราเราท้าไม่สุรุท้านะปะเนาะนิพพานเลยมาหดเดียวแต่แกยืดเจ็ดกับอารมณ์สิแล้วสอบยาเย่สมัติอารมณ์ที่ชีบุด้วยสั่นเลยบีรอสาเต็มบี สาธิบูชาบีชัญญาตานะเนี่ยสั่นเลยบีรอสาปีริเตโมสุเรยิ่งเชื่ออุติเจตคูเรเนี่ยที่เจ้าหน้าที่อยู่ที่เจ้าเจ้าอยู่สั่นลุลุบีรอเจสุสินเสียรพยาจีอาปุจจบาลีได้จำมุอาลโลวามิยวันตาตาดูอนุโมรณาพิวนัยยาภาษีกงตรี เนาะอารมณ์ดูจันดานยาราดีอายุจุนัยปีเดียร์ยี่สิบเจ็ดเนาะเกษอิเดมีปุญญาเนปานัตตาปิเสโยโอดูชิมพยาพยาดุยโดดุดีเจจุโรชินอภิเดษะ มหาราชกุรุเชียรพยาจีอีคงเจจุโรโกอายุมยุลเลยกุศลลีนิมยาเชียรพยาจีอีเวเนบุเยเวละอคาตมยานัยรัฐกุรุปูซา เจสุสิงโกผู้สอนเชนผู้สอนเชนผู้ดูกองหูโรโกผู้ดูกองหูโรโกผู้ลูกจับบาโกอิเชียรพยาจีอาผู้สอนโนอาเพียงขณะวาสกะมินสรีมีสีดอมีสีดอมีสาจะเจ้าหน่อยจีโกสาจะเจ้าหน่อยจีโกสาวลงเลยเย ดูดันบาคงอีเสียรอตังอารมณ์ยาพี่เจ้าไหนจีโกต้องอยู่อย่างไหนมะม้อมะปังเวกูชั้นยีสวาเตยอนไหนยังดันลีกาดันลีกาโกดูดันบาคงอี สัตยานัยชันตะเลกุเสียสัตยานัยสัตยานัยไทยกงยาโกสัตยานัยสเวนัยสเวนัยไทยกงยาโกไทยกงยาโกดูรัมมาโกอิดูรัมมาโกอิอเดเวเชนเลมยายา เทียนชาติดาสีโดวัยบ่อนิ
마카로고 루란냐 바코 이 상케베 보디 초친야다 샤비아루고 세카바고 이 이페야성 카마나이 칸비 고소루고 루란냐바코 이 제니예쿠 아토뷰로야도 이가무디 네반찬다이 정토바 피바세드리 이가무이 포바가고 따다나성 따다나뷰 나면나강 나방루아 제우에사 위가바고 이 제수 지마자도 담론 보아도 샤시도아자도 고고방루아 구도아냐 위가바고 이 비바보와 세아다마루아 구도아냐 ဝေင့ပါကုန်ဤသုံးဆယ်တဘုံသုံးဆယ်တဘုံချင်းလီကုန်သောချင်းလီကုန်သောသုံးဆုံးများစွာသုံးဆုံးများစွာတတ္တဝါတို့သည်တတ္တဝါတို့သည်ကုသိုလ်အမြတ်ကုသိုလ်အမြတ်ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်း Yeah.